မင်္ဂလာပေါင်းနေပြည်စုံကြပါသေးရှင်လောကကျော်ချန်နယ်ကကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့လွိုက်ကော်မိုဘိုင်းလမ်းမိုင်းမှာနေ့ရက်ဆက်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်သား20ဦးသေဆုံးပြီးတနက်ရှိလက်သိန်းစီရရှိကစစ်ကားတစ်စီးပျက်စီးခဲ့ပြီးစစ်ကောင်စီတပ်ကဗိုလ်ကြီးခိုင်မင်းတို့နဲ့ဗိုလ်ကြီးကျော်ကျော်နိုင်တို့ဒေါ်လာ100ရဲ့လက်ချက်နဲ
Attempt sales of Pyokja Yine, Federal Democracy Piranzo to Tai Lanja, Pianlezia Mishibe, Attempt Semeza Yurego, a Piachimo Mapija, Enuji Winijo, Maman Kanai Pioso get at the Nogo Dinsapi Mabe Pibari. Greeny Bine, like all Mobia Lamama, Niasa Piwaga at Taiway Adrain, Sadana Seo de Zombie. တနင်္ဂနွေနေ့ရှိလေသင်္စီရရှိကစစ်ကားတစ်စီးဖြစ်စီနိုင်ခဲ့ကြောင်းဂရင်းနီမြို့သားများကာကွယ်ရေးတပ်KMDA တမတီရပါတယ်ဂျူလိုင်လ22ရက်နေ့နေ့စံ9ရက်နေ့မှာလွိုက်ကော်မြို့အထွေမော်ဂျီစုစီကျွာဘက်ကိုစစ်ကြောင်းထိုးလာတဲ့အကြံဖက်စစ်တပ်နဲ့မိုးပြေဘက်ကစစ်ရင်နံကားတွေနဲ့လွိုက်ကော်ဘက်ကိုဝင်ရောက်လာတဲ့အကြံဖက်စစ်သားတွေကို KMDFB4D, KMDFB2A, KMA EDD, LIGO BDA2PUBANGA, SITOMYAKWEBI TAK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 
ကျွန်တော်တို့ကတော့ဒီနေ့ကိုအလေးထားသွားတာကြပါရင် စီအတီတတိရှိသွားဖြင့်မိမိလုံခြုံရေးကိုအလေးထားသွားလာကြပါရန်ခမ်တီရဲ့ပိုးတရင်နဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားတာပါအဒီနာဂျမ်ဘက်စကောင်စီတပ်ကဘူဂျီခိုင်မင်းသူနဲ့ဘူဂျီကျော်ကျော်နိုင်တို့ဟာလည်းတိုင်းဒေါ်လာရင်တပ်ဖွဲ့ရဲ့လက်ချက်နဲ့မသာပေါ်သွားကြောင်းသိရှိရတာပါတမရှိသရှိလောက်ကခမရ 300 ရည်နေ့မှာ2000တန်ကိုဇူလိုင်လ31ရက်နေ့မှာစတင်ဖြတ်ဝေလိုက်ချိန်မှာပဲရွှေဈေးကွက်ဒေါ်လာဈေးကွက်စေဝါဈေးကွက်ဆန်ဈေးကွက်စသုံးဈေးစုကအပါအဝင်ဈေးကွက်များမှာအယောင်ပိတ်ထားကြကြောင်းဈေးကွက်တွေမှာစုံစမ်းသိရှိရပါတယ်ဇူလိုင်လ23ရက်နေ့မှာ2000တန်ငွေစုပ်ကအသက်ထိုးဝင်မယ်လို့အကြံဖက်စစ်ကောင်စီကကြေညာခဲ့ခြင်းကစတင်ပြီးဈေးကွက်များအလုံးမှာအယောင်ဝယ်အနေငယ်သာရှိပြီးအများစုမှာအယောင်
Sigwe, Pazinoma, Piatajan, Shugon de Uga Piosu Tavare, Shuzigaro, Yamashirobu, a weary jibe, Manega Ziva, Piatare, Abimaro, a cashew, Tiatago, Donza Conatin Jolla, Jayan Jaywello Jari, Dola Zile, Yonzi Wesi Ian Hadore, Wesiga, the Dola Dona, Lia Shisera Shibi, Yonzigaro, the Dola Godona, Coniala Bonirello, Shine Dola Wayan Chuzan Uga Suare, Jimene, Natanang with Sagu Toshila Dole. Bamana, Mamma Sasapian, second cigamatoe de bay, Sigwajinigo song genija. Do we men a town down with Sagubama Yenna Tarekananea, alone yen at Pianjide, Sura de Jajan, Nimasi Waiban when at the Chuga Piovari, Dila, Lazarem, Amadia Bonsamura Tetari, Bamana, Mamma Sasamatuyao, Dabi men, no laga sabi, Natan and Elaza Bime Suram Yubiolari, Musab Gubama Yenna Tarekanani Yaro, alone yen towe Taram Yulu don Taloyari. ပလိုဝဲဖြစ်ဖြစ်နောက်လအနေငယ်ကြာရင်တော့ဈေးွက်ထဲမှာနှစ်တောင်းနဲ့အများကြီးပြန်လာမှာကတော့တေချာလေးလို့မြန်မာစီးပွားရေးဘဝနဲ့တအူကဆိုပါတယ်လက်တလုံးနှစ်တောင်းတန်ငွေစကူခရီးဟာဆက်လက်ရိုက်ခတ်မှုပြင်ထန်နေစေဖြစ်ပြီးစံစီနဲ့စတုံးစီဈေးွက်စီးဝါဈေးွက်အင်စောပစ္စည်းများရောင်းဝယ်ဈေးွက်ပါဝင်ဈေးွက်အလုံးကိုအရှိန်ပြင်းနဲ့ဆက်လက်ရိုက်ခတ်နေကြောင်းသိရှိရပါတယ်ဒီနေ့အားဖြင့်
Araba, Laba Donze Dema, Chigan Gonzi no Nene, Yeji Gonzi Riva, a nasal Nasajo Delare Edre, Siwa Longa Nemaga, a Logan Nipone Palare Piduria, near the Dua Savini at Jacobe, Bo Yongan Jayabari,
Nanine Chala Dwin, Sinuni Belot Tatale, Sura, Pippa Spring, Info Grabma Lila Nemare. Adina, New Daninu Yasuya, and Uji Ninegaro. Don Sansoji Lamiala Dida, a Jambet Sales of Yojaine, Federal Democracy Bidanzo to Tai Lanjang Pionez Yam Shijan. In Uji Winido, Mamu can hang up your soul like Dabe Pipari. Maniga, Yanili Nai, Mutaninu Atamika Council, and UCCine, Mutaninu Yasuya and Uji Ruga, Le Sheep Chiponi, and Nanga Pionemiane Padabi, a two seaway Tiago Jambazi, and Uji Winido, Mamu can hang up, a tapada and your soul like Chime Pipari. Don Sansuji, Twilight, Pion Domala Majara Shibari, Genodu Loma, Pion Mabu, Be the Ludu Sana Dime Domava, Don Sansuji Gale, Be the Ludu Sanago Ale Tawari, Genodu Mapion Babulo, Di Asiwe Male Jojamari. နှစ်ထောင်ရှိရှိနေတွင်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်နိုင်မှာမဟုတ်အဓိကကအကြံပေးဆေးစုပြုတ်ကြဖို့လိုအပ်နေပါတယ်ဝမ်ဝင်းဆောင်ရွက်ကြရင်မဖြစ်နိုင်စရာမရှိပါဘူးလို့မြို့သားညီညွတ်ရေးအစိုးရအန်ယူဂျီဝန်ကြီးချုပ်မှန်ဝင်းခန့်ကဆိုထားတာပါနိုင်ငံတော်ရာယီသမ္မတဒူဝါလရှိလာကလည်းအကြံပေးဆေးစုအကွက်စင်ထားတဲ့ဘက်ကိုလိုက်မသွားရင်အရေးကြီးတယ်လို့ထောက်ပြထားပါတယ် ကျွန်တော်တို့ရဲ့နိုင်ငံရေးလမ်းကြောင်း Soon, Nina is on Piake Jajan Tishiabari. Did the danger lady got out the lava vision? Britannia alone, go send a piajama chanda java the shame.